ရှင်မားရကြထားတဲ့အတွက်ဒီအပြင်မားဆိုလို့ရှိရင်တည်တယ်အများကြီးနေကျင်ကြမလို့ပေါ့နော်ဘာလို့လဲဆိုထားတဲ့က professional ဂျွန်မားမယ်လဲဖြစ်နေရဲ့နောက်ပြီးတော့တခြားမာဝူရှူကာရာတေကိုအဲ့တိုက်ကွန်ဒိုလည်းကစားပွဲရဲ့ခါကြဒါကတော့အရင်ကိုယ်တိုင်အရင် heavy ဖြစ်တဲ့ဟိုအရာတစ်ခုမဟုတ်ဘူးပေါ့နော်အဲ့လိုဆိုတော့အဓိကဟိုညနာအနေထားပေါ့နော်အဲ့ဒီဟာတွေပဲထားတဲ့ပို့ပြီးတော့လေ့ကျင့်ရအများကြီးနိုင်ငံခြားကားတွေဆိုအများကြီးကြည့်ပြတယ်ထားတဲ့ Angelina Jolie တို့ဘာလို့တို့ကားပေါ့နော်အဲ့လိုကားတွေကြည့်ပြီးတော့တို့ရဲ့ညနာအထားတို့အရှင်မိုင်းအနေထားပေါ့အဲ့လိုမျိုးတွေပို့ပြီးတော့လေ့လာရပါဒါနဲ့လက်ရှိတော့ဖွင့်နေဖွင့်နေတာခလေးတွေဖွင့်နေတာကြာပြီ၄နှစ်လောက်ရှိပြီအဲစနေတနင်္ဂနွေ class အနေနဲ့အဲ့လိုတည်တဲ့တင်ပေးရဆိုတော့လေအဲ့ဒီဟာလေးတော့ပုံမှန်ကတင်ပြနေတယ်အခုလက်ရှိလည်းတင်နေတော့ပါတယ်ခလေးကိုတင်ပေးရဲ့အပိုင်းမှာအဓိကကဟိုပျော်ရွှင်မှုခံစားရမယ်အရင်ဆုံးပေါ့နော်ကစားတဲ့အချိန်မှာခလေးကဒီကစားမျိုးကစားနေတဲ့အချိန်မှာသူစိတ်ညစ်တယ်ဆိုရယ်ခံစားမျိုးမဟုတ်ဘဲနဲ့ပေါ့နော်ဒီကစားနေတဲ့ခုကစားတဲ့အခါမှာပျော်တဲ့ခံစားမှုဖြစ်စီရယ်ဘာလို့လဲဆိုတော့သူပျော်နေမှဒီကစားနေကိုဆက်ပြီးကစားခြင်းပဲအနေတိုင်းဒီလေ့ကျင့်ခန်းကိုပုံမှန်လုပ်ချင်နေမှာပေါ့နော်အဓိကထားတဲ့အဲ့ဒါနံပါတ်1ထားရယ်နောက်ပြီးတော့ဒုတိယကျခန္ဓာကိုယ်ပိုင်းပေါ့နော်ခန္ဓာကိုယ်ပိုင်းထက်စိတ်ပိုင်းဆိုင်ရာပို့ပြီးအဓိကထားရယ်သူတို့တချို့ကလေးဆိုမလုံနိုင်ဘူးပေါ့အဲ့ဒါစီမာလာကစားတဲ့ကလေးက foreigner ကလေးပုံများရယ် I can't do it ပေါ့နော်ပထမအဲ့ဒါကိုထားရက်ကသူတို့စိတ်အရာဟိုလုံနိုင်အောင်လို့သူတို့ကိုယ်တိုင်ကိုသူ့စိတ်ကိုပဲမွေးမြူပေးရယ်အဖြစ်ဖြစ်သူလုံနိုင်တယ်နေလုံနိုင်တယ်လုံကြည့်ဆိုတဲ့ခါကျလုံလာတဲ့ခါကျ I can't do it ကနေ I can do it ဆိုပြီးဖြစ်သွားတဲ့ခါကျခန္ဓာကိုယ်ပါပါသွားအဲ့တော့အဓိကအဲ့အချက်တွေပေါ့နော်စိတ်ပိုင်းဆိုင်ရာတော့ပို့ပြီးတော့အလေးထားပြီးပျော်ရွှင်ဖို့နဲ့သူတို့ကိုယ်တိုင်လှုပ်ချင်တဲ့စိတ်ရှိဖို့ထားတဲ့ပုံပြတင်ပေးပါအများကြီးရှိပါတယ်ထားတဲ့ကိုယ်တိုင်ကစားနေတော့ကြာတယ်ဂျွန်မားကစားနေရအခြေခံဖြစ်တယ်ကစားနေကောင်လုံးရဲ့အခြေခံဖြစ်တော့အရင်ပြင်းမှန်းတယ်ဟိုအရင်တခြားကစားနေတဲ့ပို့ပြီးတော့အချိန်နဲ့ပေးရတယ်အရင်လည်းစူးစမ်းရတယ်ဆိုပြင်းမှန်းပြင်းမှန်းတော့ခလေးဆိုအရင်ပြင်းမှန်းမကစားကြင်တော့ဘူးပေါ့နော်အဲ့တော့ကိုယ်ကစားနေတော့ပြင်းမှန်းတဲ့ဒဏ်အောင်ပဲကိုခံစားရသိရပေါ့နော်ဒါပေမဲ့အရွယ်ကြီးလာတဲ့အချိန်မှာတော့ဒီဂျွန်မားကစားနေကြောင့်ကိုယ့်ကိုဟိုနောက်ပိုင်းမှာ supporting အများကြီးဖြစ်စေအရာအများကြီးရှိရခန္ဓာကိုယ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာပေါ့နော်အဲ့တော့အဓိကကကိုယ့်ကိုယ်ကိုယုံကြည်မှုရှိတယ်အဲ့တော့ခလေးတို့အခုပြင်တင်တဲ့အချိန်မှာသူတို့ပြောင်းလဲမှုခန္ဓာကိုယ်ပိုင်းဆိုင်ရာအဲ့လိုဟိုထွားလာတဲ့ပုံစံနေအဲ့လို strong ဖြစ်လာတဲ့ပုံစံနေပြီးတော့သူတို့ရဲ့ခံယူချက်တွေပေါ့နော်စိတ်ပိုင်းဆိုင်ရာကိုယ့်ကိုယ်ကိုအရင်ဘယ်ရမှာဆိုငါလုံနိုင်တယ်ဆိုရယ်လက်မထောင်ပြီးတော့ confidence ရှိရဲ့ဟာရကြကိုယ်ကလေးကိုပြန်တင်တဲ့အခါမှာမြင်တွေ့ရအဲ့တော့တကယ်တော့ဒီဂျွန်မားကစားနေတာအကုန်လုံးကလေးငယ်တဲ့ချိန်မှာတော့ကစားကိုကစားတင်တယ်အဲ့တော့ထားတဲ့ဆိုဒီချိန်မှာအကျိုးရလဒ်တွေအများကြီးခံစားရတယ်